Alome mingla dingi yaro kida wadana sin yuda wu country ne patate ratan lesson li ratan chang li jana share do chin ma le country ya ja ro 1 and 2 and 3 and 4 and ta ba ma shi che ti da daw me di me no kwe ba tan mo bo no daw me u ma 1 and 2 and 3 and 4 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 4 and 1 go portaway and go outerway 1 go portaway and go outerway 2 go portaway and go outerway 3 go graduate portaway and go outerway 4 go graduate portaway and go outerway 1 and 2 and 3 and 4 and 2 as you country တပါပေါ့ country ကအစိတ်ရှိတယ်အကျဲရှိတယ်ဒါက country အစိတ်လို့ခေါ်တယ်အဲ့တော့ 1 and 2 and 3 and 4 and ဒါတပါနှစ်ပါဆိုလို့ချင်း 1 and 2 and 3 and 4 and 1 and 2 and 3 and 4 အဲ့တော့တရားမဲ့ခေါ်တွေကဘာမှပေါ့ C တပါ F တပါနောက်ထပ် C တပါ F တပါ၄ပါရှိပါပြီ C တပါ F တပါ၆ပါရှိပါပြီနောက်တစ်ခါ C တပါ G တပါရှိပါရှိပါတယ် CF က CF တစ်ပါးစီအသုံးကလာမယ်ပြီးတော့လို့ရှိရင် CG လာမယ်အဲ့တော့ return လက်ခတ်လည်းတည်သွားမယ်တခြင်းတစ်ပုတ်လည်းရသွားမယ်ဥပမာပေါ့နော်ဟိုကြည့်တာဆိုရင် country လက်ခတ်လည်းပြီးဖြစ်သွားမယ်တခြင်းတစ်ပုတ်လည်းရသွားမယ်ဒီမှာ ကျွန်တော်တီးပြတာကတော့အခု၈ဘောင်နှစ်ခါပဲတီးပြတာဒါကိုအဓိကပုံစံမျိုးနဲ့ဟိုကန်ထရီလက်ခတ်လည်းတီးပါတဲ့အပြင်သချင်းတစ်ပုတ်လည်းမှတ်မိပါမယ်။ဘာကျင်းထွင်းတင်ကိုငှက်ဆိုတာလည်းကျေးဇူးပါမယ်။ဒါဆိုရင်ကန်ထရီအစိမ့်နဲ့တီးတယ်။ကော့ကလည်းအိုက်ကော့ပဲ။ဘာကြောင့်အိုက်ကော့ကိုပေးလိုက်တာလဲဆိုကန်ထရီလက်ခတ်လေးလေးချင်းသွားမယ်။သချင်းတစ်ပုတ်ကိုလည်းအုံနောက်ထဲကိုရောက်သွားအောင်ဆိုပြီးကျွန်တော်ပေးလိုက်တာ။ဟိုဒီတိုင်းရတန်ကော့ကြီးပဲကိုရိုးရိုးလေးချင်းတာထက်ကိုသချင်းလေးနဲ့လေးချင်းတော့ပို့အစင်ပြီးတော့ပေါ့နော်။အဲ့တော့ဒီမှာ1 2 3country လက်ခတ်ဆိုတာဒါ country အစိတ် country အကျဲရရှိရဒါ country ကအစိတ်ရှိတယ်အကျဲရှိတယ်အဲ့တော့ဟို country လက်ခတ်တည်သွားပြီပေါ့ဒါဆိုရင် round call လည်းရသွားမယ် call လည်းလေ့ကျင့်မှုဖြစ်သွားမယ်တခြင်းလည်းဒီပုတ်လည်းအုံအောင်လည်းရောက်သွားမယ်ပေါ့အဲ့တော့တခုပြောချင်တာကတော့ဒီလို lesson လေးတွေ exercise လေးနောက်ကိုလည်းကျွန်တော် Zola guitarist page မှာlisten ni kata wadana shin dwe ko listen ni society yu share ri lut chin ma mya we pi chin ma de a lo hu a mye dan di listen le ni thi twe chin de lu lo chin de lu ri kata wadana shin listen le ni society lu chin de lu so chano solo guitarist facebook live follow lut da ba youtube link le pi da ba de chano youtube ba solo guitarist
YouTube ကိုလည်း subscribe လုပ်ထားပါအဲ့တော့ဟိုတစ်ခါကြောက်ရှင်တချို့ဝါသနာရှင်တွေကကျွန်တော် Messenger ကနေပြီးတော့မေးကြတယ်အဲ့လိုမေးတဲ့ခါကျရင်စကားပြန်မပြောနိုင်ရင်လည်းအားလုံးကိုတမျိုးတယောက်စီလူမှမထင်ပါနဲ့တခါကြောက်လည်းကျွန်တော်အကြောင်းကြောင်းကြောင့်မပြောနိုင်ပါဘူးအဲ့ဒါကြောင့်ပြောရခြင်းဖြစ်ပါတယ်နောက်ပြီးတော့တူဦးတယောက်ချင်းစီမယ်ကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့ဂီတာလက်ဆင်လေးတွေအစစလေးလိုချင်ဆိုရင်ကျွန်တော်ဇော်လက်ဂီတာပိတ်ကိုလည်း live for လေးလုပ်ထား live for လေးလုပ်ထားပါ YouTube link လည်းချပေးထားပါတယ် YouTube မှာလည်းဇော်လက်ဂီတာအကောင့်နဲ့ဒါဂီတာလက်ဆင်လေးတွေအမြဲတမ်းအဆက်မပြတ်တင်ပြီးတယ်အဲ့တော့ subscribe လုပ်ထားပါလိုချင်တဲ့ချိန်လေးလွယ်လွယ်ကူတောင်းလို့ရအောင်အားလုံးကျေးဇူးတင်ပါတယ်